2020ရွေးကောက်ပွဲရလဒ်ကိုနိုင်ငံပိုင်မီဒီယာတွေနဲ့ကော်မရှင်ရဲ့ website ကနေအချိန်နဲ့တပြေးညီထုတ်ပြန်ကြေညာပေးသွားမှာဖြစ်ပြီးလူစုလူဝေးမဖြစ်စေဖို့မိမိနေအိမ်မှာပဲစောင့်ကြည့်ကြဖို့မဲဆန္ဒရှင်ပြည်သူတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုဝင်ဘာလ6ရက်နေ့မှာမြစ်တာရက်ခံထုတ်ပြန်လိုက်ပါတယ်။တိုင်းဒေသကြီးပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတွေကလည်းလွှတ်တော်ကိုယ်စားလှယ်အဖြစ်ရွေးကောက်တင်မြှောက်ခံရတဲ့ပုဂ္ဂိုလ်ရဲ့နာမည်ကိုအချိန်နဲ့တပြေးညီထုတ်ပြန်ကြေညာပေးသွားမှာဖြစ်တယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကလည်းရွေးကောက်တင်မြှောက်ခံရတဲ့ပုဂ္ဂိုလ်တွေရဲ့စာရင်းကိုနိုင်ငံပိုင်ရုပ်မြင်သံကြားနေ့စဉ်ထုတ်သတင်းစာ UEC website နဲ့ Facebook ကနေကြေညာမယ်လို့ဆိုပါတယ်။ဒါကြောင့်မဲဆန္ဒရှင်ပြည်သူတွေအနေနဲ့ရွေးကောက်ပွဲရလဒ်တွေရေတွက်ချိန်မှာတက်မှတ်ထားတဲ့ကျန်းမာရေးဆိုင်ရာလမ်းညွန်ချက်တွေနဲ့အညီလူစုလူဝေးမဖြစ်စေဖို့အတွက်မိမိနေမှာပဲစောင့်ကြည့်ရယူကြနဲ့ပူပေါင်းကူညီဆောင်ရွက်ပေးကြဖို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကမေတ္တာရက်ခံထားပါတယ်ခင်ဗျာ။